အားလုံးပဲမြင်လာပါရှင်ခန်းစားနားလည်ပြောကြမယ်အစီအစဉ်ကနေတားတို့သမီးတို့အားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ကျမနာမည်ကတော့တီတာလို့ခေါ်ပါတယ်ဒီစီဇန်မှာဆီယမတို့ကခန်းစားချက်တွေအကြောင်းလည်လာကြမှာဖြစ်ပါတယ်ဆီယမတို့မှာခန်းစားချက်တွေဘာကြောင့်ရှိတာလဲနာမည်ဘလို့ပေးလို့ရတယ်လဲအဲ့ဒီခန်းစားချက်တွေနဲ့ဆီယမတို့ဘာလုပ်လို့ရတယ်လဲဆိုတာလည်လာကြမှာပါဒါအပြင်ဒီအစီအစဉ်လေးကနေတငယ်ချင်းဖွဲ့တာရွေးချယ်မှုလုပ်တာတွေနဲ့တခြားကစားနည်းကောင်းတွေကိုပါလေ့လာရမှာနော်။တားတို့သမီးတို့ပြောစရာကောင်းတယ်မဟုတ်လား။ဟုတ်ကဲ့ပါဆရာမ။ကဲတားတို့သမီးတို့ကိုဆရာမရဲ့အတန်းလေးကကလေးတွေနဲ့မိတ်ဆက်ပေးမယ်နော်။အရင်ဆုံးသမီးလက်လာနဲ့မိတ်ဆက်ပေးမယ်။အားလုံးပဲမင်္ဂလာပါရှင်။သမီးနာမည်ကလက်လာပါ။တက်ကတော့ကိုးနေပါ။တချင်းဆိုရတာဝမ်းနာပါပါတယ်။သမီးမှာအကူတယောက်နဲ့ညီမလေးတယောက်ရှိပါတယ်။နောက်တစ်ယောက်ကတော့တားမောင်မောင်ပါအားလုံးပဲမင်္ဂလာပါခင်ဗျာတားနံပါတ်ကတော့မောင်မောင်ပါအသက်10နှစ်ရှိပါပြီစာဖတ်ရတာဝန်ထမ်းပါပါတယ်တားမှာအမတယောက်အကိုတယောက်ရှိပါတယ်တငယ်ချင်းတွေအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်လိုက်ပါဦးမင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ဆရာမတို့ကတူးနဲ့တူးမတူကွဲပြားပေမဲ့တငယ်ချင်းအစ်စ်တွေဖြစ်လာနိုင်တဲ့အကြောင်းလေ့လာကြမှာဖြစ်ပါတယ်တားတို့သမီးတို့အစင်းသင်းဖြစ်ပြီလားဟုတ်ကဲ့ပါဒါဆိုရင်ဆက်လိုက်ကြရအောင်ဒီနေ့ဖတ်ပြမယ်ပုံမြင်လေးကတော့မြင်းကြားလေးတစ်ကောင်နဲ့အိုအောငတ်လေးတစ်ကောင်အကြောင်းပေါ့သူတို့ဟာတကိုယ်တည်းအထီးကျန်ဖြစ်နေပြီးတငယ်ချင်းအစ်စ်တွေလိုချင်နေကြတယ်တဲ့ဒါပေမဲ့လေတငယ်ချင်းဖွဲ့ဖို့ကိုတော့ကြောက်နေကြတယ်တအားသမီးတို့ရောတငယ်ချင်းအစ်စ်တွေတွေ့ရမှာကိုကြောက်ဘူးကြလားကြောက်ပါတယ်ဆရာမဟုတ်ပါပြီဒီပုံမြင်ထဲမှာတော့အိုအောငတ်လေးနဲ့မြင်းကြားလေးဟာတငယ်ချင်းအစ်စ်ရှာဖို့တင်ယူကြတယ်ကွဒီပုံမြင်လေးကိုကလေးတို့နားထောင်ကြင်ကြရဲ့လားဟုတ်ကဲ့နားထောင်ကြင်ပါတယ်ဆရာမဒါဆိုတေချာနားထောင်တော့ပြီးရင်ဆရာမကမိခိုးနေပြန်မေးဦးမှာဟုတ်ကဲ့ပါမြင်းကြားလေးဟာတကောင်နေပြင်းနေတယ်သူ့မှာအတူဆော့ဖို့တငယ်ချင်းတွေလည်းမရှိဘူးအဲ့ဒီတော့စိတ်မကောင်းဖြစ်နေရှာတာပေါ့တည့်ရမှာတော့မြင်းကြားလေးဟာချောင်းပေးမှာပြင်းပြင်းနဲ့လမ်းသွားရှောင်းရင်းအော်အော်လေးထိုင်ပြီးငိုင်းနေတာကိုတွေ့ရတဲ့ဒါနဲ့ပဲမြင်းကြားလေးကဘာလို့ငိုင်းနေတာလဲဆိုပြီးအော်အော်လေးကိုမေးလိုက်တယ်အော်အော်ငတ်လေးကပြန်ဖြေတယ်သူတယောက်တည်းဖြစ်နေတယ်သူ့မှာအတူဆော့ဖို့အကိုတွေအမတွေလည်းမရှိဘူးပေါ့မြင်းကြားလေးဟာသူ့လိုပဲခံစားနေရတဲ့သူတွေ့တဲ့အခါမိတ်ဆွေဖွဲ့ပြီးကစားခြင်းစိတ်ပေါ်လာတယ်ဒါပေမဲ့လည်းအတူကစားဖို့ပြောရမှာရှက်နေတဲ့ဘလူးစပြောရမှန်းမသိဘူးဖြစ်နေပေမဲ့နောက်ဆုံးတော့တက်တီမွေးပြီးမင်းကိုကြည့်ရတာစိတ်မကောင်းပါဘူးငါဘလူးကူညီရမလဲဆိုပြီးပြောလိုက်တဲ့အော်ငတ်လေးကမင်းငါနဲ့ကစားပေးနိုင်မလားဆိုပြီးပြုံးပြီးပြန်ဖြေတယ်ဒါနဲ့မြင်းကြားလေးကပျော်သွားပြီးကစားမှာပေါ့လို့ထအော်ပြောလိုက်တယ်ဒီလိုနဲ့ပဲသူတို့နှစ်ယောက်တနေ့ကုန်ပျော်ပျော်ရွှင်ရွှင်စော့ကစားကြတော့တယ်တယောက်နဲ့တယောက်မတူကွဲပြားကြပေမဲ့လေဒါဟာသူတို့အတွက်ပြဿနာမဟုတ်နေပါဘူးအိမ်လေးကစားပြီးသူတို့နှစ်ယောက်ဟာတိတ်ခင်ကြတဲ့တငယ်ချင်းတွေဖြစ်သွားကြတော့တဲ့ကွယ်ပုံမြင်လေးကတော့ဒီလောက်ပဲနော်ဒီပုံမြင်လေးကိုတအားတို့သမီးတို့ကြိုက်ကြရဲ့လားကြိုက်ပါတယ်ဆရာမကဲဒါဆိုဆရာမကအမိခွန်းနေမေးလို့ရပြီလားဟုတ်ကဲ့ပါညင်းချလေးရောအော်ငတ်လေးရောစိတ်မကောင်းဖြစ်နေရတာဘာဖြစ်လို့လဲတငယ်ချင်းနေမရှိလို့ပါသူတို့နဲ့အတူကစားမဲ့သူမရှိလို့ပါဆရာမဟုတ်တာပေါ့မြင်းကြားလေးကကစားဖို့မရှိအော်အောငတ်လေးကြတော့သူ့ကိုရီမာရီသူနဲ့အတူမကစားကြဘူးတတို့သမီးတို့ရောဒီလိုဖြစ်ဘူးကြလားဖြစ်ဘူးပါတယ်ဆရာမဒါဆိုဘလို့ခံစားရလဲပြောပြပါဦးအင်းကတတို့သမီးတို့ကဘလို့ခံစားရလဲကိုယ့်ရဲ့ခံစားချက်ကိုအတန်ထွက်ပြောလို့ရတယ်ဒါမှမဟုတ်အမူအရာတွေနဲ့လည်းပြောလို့ရတယ်ငိုရဲတားတော့အဲ့ရထဲမှာတယောက်တည်းလှမ်းနေလိုက်တယ်အဆိုရင်ဆီယမနောက်တစ်ခုထပ်မေးမယ်နော်မြင်းကြားလေးနဲ့အိုးဝငတ်လေးဟာဘာဖြစ်လို့ချက်ချင်းတငယ်ချင်းမဖြစ်တာလဲတယောက်နဲ့တယောက်ကြောက်နေလို့ပေါ့ရှက်နေလို့ပါဟုတ်တယ်ကွတားတို့သမီးတို့ကကိုမသိတဲ့သူတွေကိုနှုတ်ဆက်ဖို့ရှက်ကြောက်တာဖြစ်ဘူးလားဖြစ်ဘူးပါတယ်ဆီယမဟုတ်ပြီ
နောက်တစ်ခါဒါမျိုးကြုံလာရင်ဒီပုံမြင်ကလေးကိုမှတ်ထားပြီးငင်းကြလေးနဲ့အိုအောင်ငှလေးတို့လိုမိတ်ဆွေဖွဲ့ရမယ်ကွ။သူတို့ဘလို့မိတ်ဆွေဖွဲ့ကြတာလဲဆီယာမကိုပြပြပါဦး။ငင်းကြလေးကဘာဖြစ်နေတာလဲဘာကူညီရမလဲမေးလိုက်လို့။အိုအောင်ငှကလေးကလည်းအတူစောက်ကြမလားဆိုပြီးပြောလိုက်လို့။ကဲဒါဆိုသားတို့သမီးတို့ရောတငယ်ချင်းတွေဘလို့ရခဲ့လဲဆိုတာဆီယာမကိုပြပြပါဦး။ဟုတ်ကဲ့ဒါအကြောင်းအစ်စ်ကိုပြောင်းတော့တယောက်တည်းဖို့မရှိလို့စိတ်မကောင်းဖြစ်နေတာနောက်တော့အချော့တန်းဖော်တွေကသူတို့နဲ့သူဘောလုံးကံမွန်လာခေါ်တယ်အဲ့ရနဲ့ဒါလည်းပြော်သွားတာပေါ့ဟုတ်တာပေါ့ဒါတို့သမီးတို့လည်းမှတ်ထားရမယ်နော်တယောက်ယောက်ထိုင်ပြီးငိုင်းနေတာစိတ်မကောင်းဖြစ်နေတာတွေ့ရင်ဒါမှမဟုတ်တခြားသူတွေနဲ့မတူကွဲပြားလို့မတန်ဆွမ်းလေးဖြစ်နေလို့ပြစ်ပယ်ခံရတာတွေ့ရင်ဘယ်လိုကူညီရမလဲဆိုပြီးမေးတင်တာပေါ့ဒါအကောင်းဆုံးဝိဆွေဖွဲ့နည်းတစ်ခုပဲကဲဆရာမထမင်းမယ်တခြားကလေးတွေပြောရွှင်အောင်သားတို့သမီးတို့ဘာလို့ကြမလဲသမီးတို့နဲ့အတူစော့မလားလို့မေးလိုက်ပါမယ်ဆရာမတယောက်တည်းထိုင်နေရသူ့ရေးသွားလုံးဆောက်လိုက်ပါမယ်ဆရာမတိတ်တော်တာပဲကွယ်ဒီပုံမြင်တဲ့ကငင်းကြလေးလို့ပေါ့တယောက်နဲ့တယောက်နှုတ်ဆက်ရမယ်စိတ်မကောင်းဖြစ်နေတာတွေ့ရင်ဘာဖြစ်နေလဲလို့မေးရမယ်ဒါမှမိတ်ဆွေတငယ်ချင်းကောင်းတွေတိုးလာမှာပေါ့သားတို့သမီးတို့ရောဒီပုံမြင်တဲ့ကအတိုင်းအပြင်မှာတငယ်ချင်းအစ်တွေနဲ့မိတ်ဖွဲ့ကြမှာလားဟုတ်ကဲ့ပါဆရာမကောင်းပါပြီကွယ်သားတို့သမီးတို့တငယ်ချင်းတွေနဲ့ပျော်ရွှင်နိုင်ကြပါစေဟုတ်ကဲ့ပါရှင်သားတို့သမီးတို့ကိုဆွေးနွေးပြပြရင်းနဲ့အိမ်မှာစတင်ကြလိလာတဲ့အခါမိဘတွေဘက်ကလုပ်ပေးတဲ့အချက်လေးတွေကိုလည်းမျှဝေခြင်းပါတယ်ဒါတွေကတော့ကလေးတွေစတင်ကြဖို့နေရာလေးတည်တံ့အစီအစဉ်ပေးပါတင်ထောက်ကူပစ္စည်းလေးတွေပေးပါတင်ကြရမယ့်သင်ငန်းစာကောင်းစဉ်လေ့ကျင့်ခန်းတွေအတွက်ကျောင်းကိုဆက်သွယ်ပါအိမ်မှာစတင်ပေမဲ့ကျောင်းဝတ်စုံလေးတတ်တတ်ရရဲ့ဝတ်ထားပေးမယ်ဆိုရင်လည်းစတင်ချိန်နဲ့အားလက်ချိန်ကွာခြားတာကိုသိနိုင်ပါလိမ့်မယ်။ဒါအပြင်အပြန်အလှန်လေ့ကျင့်ခန်းပြုလုပ်ချိန်၊ကိုယ်လက်လှုပ်ရှားချိန်၊မိသားစုနဲ့အတူနေချိန်စသဖြင့်ပုံမှန်အချိန်တွေကိုလည်းသတ်မှတ်ပေးပါ။အာယုံစူးစိုက်တင်ယူဖို့မိဘများဘက်ကကူညီပေးပါ။ကလေးကိုအားပေးစကားပြောပြီးတင်ယူလိုစိတ်ကိုလည်းမြင့်တင်ပေးရပါမယ်နော်။ကဲဒီနေ့အစီအစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီ။သားတို့သမီးတို့ဆီယာမနဲ့အတူလေ့လာရတာပြောရဲလား။ဟုတ်ကဲ့ပြောရဲဆီယာမ။ဒီနေ့ရဲ့အဓိကသင်ခန်းစာကတော့မတူကွဲပြားမှုတွေရှိပေမဲ့တင်ငယ်ချင်းအသက်ဖွင့်နိုင်တဲ့အကြောင်းလေ့လာခဲ့ကြတာပါ။ကဲအခုတော့နှုတ်ဆက်ဖို့အချိန်ရောက်လာပါပြီ။အော်ဆီယာမတို့နောက်ထပ်အစီအစဉ်မှာပြန်ဆုံပြီးအတူတူလေ့လာလို့ရတယ်လေ။သမီးလက်လိုက်အားလုံးကိုနှုတ်ဆက်လိုက်ပါဦး။အားလုံးပဲတတားตามามองยอเบตะนันจีนเนาะตะตาทีนี้တော့ဒီလောက်နဲ့ပဲအားလုံးကိုနှုတ်ဆက်လိုက်ပါတယ်သားတို့သမီးတို့ရေတငယ်ချင်းတွေနဲ့ပဲဖြစ်ဖြစ်မောင်နှမတွေနဲ့ပဲဖြစ်ဖြစ်ချစ်ချခင်ခင်နေထိုင်ပါတဦးအခွင့်ရေးကိုတဦးကလေးစားပါချစ်ခင်စွာစနောက်လို့ရပါပဲသူတစ်ပါးနာကျင်အောင်နောက်ပြောင်တာမျိုးရှောင်ပါပတ်ဝန်းကျင်မှာလိုက်ရောညီထွေပျော်ပျော်ရွှင်ရွှင်နေထိုင်ရင်နောက်ထပ်အစီအစဉ်မှာပြန်လည်ဆုံတွေ့ကြမယ်เนาะယခုစီစဉ်ကို Save the Children မှာထုတ်လွှင့်ထားခြင်းဖြစ်ပါတယ်